မြန်သီးပေါ်ချိန်လေးမှာချစ်ချင်းဆက်ဆက်ကလေးနဲ့အရန်စားလို့ကောင်းတဲ့မြန်သီးချက်တောင်မှရှင်ဆက်ဟင်းရည်လေးချက်စားဖြစ်ခဲ့တယ်။ဒါမျိုးလည်းအရန်မိစီတာမလို့လိုက်ပြီးတော့ချက်စားကြည့်နော်။အရင်ဦးဆုံးချက်တောင်မှလေးတွေကိုတန့်စင်အောင်ရေးဆေးပြီးတော့ရေးစစ်ထားလိုက်ပါတယ်။တောင်မှလေးကြီးကြီးရောနှစ်ပိုင်းပိုင်းပြီးတော့စားစနွေးနယ်ပြီးတော့လုံးထားလိုက်ပါတယ်။ချက်သားညီနဲ့လေးပျောက်သွားပြီးရေလေးခမ်းဝိုင်းတော့ပကံလေးနဲ့ခဏဖယ်ထားလိုက်ပါမယ်။ရေစူအောင်စောင့်နေတဲ့အချိန်မှာမယန်းသီးငရုတ်သီးနဲ့တခြားထဲမဲ့အမွှေးကြိုင်လေးတွေကိုပြင်ဆင်ပါတယ်။ချင်းချက်သွန်ဖြူချက်သွန်နီစပလင်းငရုတ်သီးသီးနဲ့ငရုတ်ကောင်းငယ်တို့ကိုထောင်းပြီးတော့ပြင်ဆင်ထားပါတယ်။ရေစူလာပြီဆိုလို့ရှိရင်တော့ခုနကထောင်းထားတာလေးကိုထည့်လိုက်ပါမယ်။လုံးထားတဲ့ချက်တောင်မှလေးထည့်လိုက်ပါမယ်။ချက်သားမှုံငပိစိမ့်စားအနေငယ်စားနဲ့ငပြားရည်လေးအနေငယ်ထည့်ပြီးတော့ရေစူအောင်တည်ထားလိုက်ပါမယ်။ရေလဲစူချက်တောင်မလေးလည်းနူးပြီးဆိုရင်တော့စပလင်းနှက်မွမွေလေးနဲ့လုံးဝချစ်ချင်းဆက်ဆက်မယန်းသီးချက်တောင်မရှစ်ဆက်ဟင်းလေးရပါပြီဒီနေ့တွဲပြီးစားမယ့်ဟင်းလေးရတော့ကြက်မြစ်ရှမ်းနက်နက်ငပိချက်မယန်းသီးငပိထောင်တူးစရာအစုံလို့ပဲဖြစ်ပါတယ်ရှင်ချစ်ချင်းဆက်ဆက်လေးနဲ့အရန်စားလို့ကောင်းတာမလို့လိုက်ပြီးတော့ချက်စားကြည့်နော်